there are thousands of students at school အစင်ကျောင်းမှာကျောင်းသူကျောင်းသားထောင်နဲ့ချီရှိတယ်သူရွေးချယ်နဲ့သူရောက်တာ there are thousands of ants at school မရတော့မဟုတ်ရင်ပရစိတ်တွေစာသွားတင်တာဖြစ်ကုန်မယ်သူတို့တွေဘွဲရသွားရင်သူတို့ရဲ့အလုပ်ကြိုးစားပုံနဲ့ဆိုရင်ကိုယ်တွေထမင်းငတ်ဖို့ရှိတယ်သူတို့စာမတင်ပေးဖို့လိုတယ် Hello ဒီနေ့ဗီဒီယိုမှာအသုံးအများဆုံးနဲ့ကျွန်တော်ထပ်တဲ့ learner တို့အသုံးအမားဆုံးလို့ပြောလို့ရတဲ့ preposition 3 ခုကိုရှင်းပြပေးချင်ပါတယ် in on at ဒီ preposition တွေကိုအဓိကအခြေအနေနှစ်ခုမှာသုံးကြရှိရ preposition of place တနည်းအားဖြင့်ဒီနေရာကိုပြောတဲ့အခါမှာသုံးတာနဲ့ preposition of time အချိန်ကိုပြောတဲ့အခါမှာသုံးတာပေါ့နော် so ဒီအသုံးပြုပုံတစ်ခုချင်းစီကိုအသေးစိတ်မကြည့်ခင်လေးမှာအရင်ဆုံးဒီ preposition 3 ခုရဲ့ general အဓိပ္ပာယ်လေးကိုအရင်ကြည့်ရအောင် in အထဲမှာလို့အဓိပ္ပာယ်ရတယ်ရိုးရိုးလေးပဲတခုခုရဲ့အထဲမှာဆိုတော့အထဲမှာဖြစ်တဲ့အတွက်သူကမတို့နေရာအနေနဲ့ပြောမယ်ဆိုရင်လည်းကြီးမားတဲ့ area အထဲမှာဆိုတဲ့သဘောလေးရှိတာပေါ့နော် and on ကျတော့အပေါ်မှာဆိုတဲ့အဓိပ္ပာယ်ရှိတယ်သူကထွေထွေရောစရာမရှိဘူး at မြန်မာလိုတော့မာလို့ပဲဘာသာပြန်လိုက်မယ်ဒါပေမဲ့သူ့ရဲ့သဘောတရားကအနီးဝန်းကျင်မှာဆိုတဲ့အဓိပ္ပာယ်ရှိတယ်အနီးအနားမှာအထဲမှာမဟုတ်ဘူးအပေါ်မှာမဟုတ်ဘူးအနီးနားမှာပေါ့ဒီ general sense ကိုသဘောပေါက်ထားမယ်ဆိုရင်ဒီ၃ခုရဲ့အသုံးပြုပုံကအတော်လေးလွယ်ကူသွားဖို့ရှိတယ်အရင်ဆုံး preposition of place အနေနဲ့သုံးတဲ့အခြေအနေကိုကြည့်ရအောင် in ရှေ့ကပြောခဲ့တဲ့အတိုင်းအထဲမှာလို့အဓိပ္ပာယ်ရတယ်။ तू ကနည်းနည်း area ကြီးမားတဲ့အရာရဲ့အထဲမှာဆိုတဲ့သဘောမျိုးဖြစ်တဲ့အတွက်မတို့ဒီမြို့ရွာနိုင်ငံဒါလေးတွေနဲ့ပြောတဲ့အခါမှာဆိုရင်မတို့က in နဲ့ပဲသုံးမယ်။နမူနာ I live in town ကြီးဒီနေရာမှာမကြာခဏမာတက်ကြတာကမတို့ကိုနေတဲ့မြို့ရွာတွေကိုပြောတဲ့အခါ at နဲ့သုံးကြတာ like I live at town ကြီးလို့ပြောရတယ်။တတိထားပေးပါ at မရောက် because at ရဲ့သဘောတရားကအနီးဝန်းကျင်မှာဆိုတဲ့သဘောဆိုတော့အထဲမှာမရောက်ဘူးI live at town ကြီးဆိုရင်တောင်ကြီးမြို့ထဲမဟုတ်တောင်ကြီးမြို့အနီးနားအဲ့လိုပြောလို့အနီးနားကတခြားမြို့တွေရွာတွေလားဆိုတော့မဟုတ်ဘူးအဲ့ဆိုတခြားမြို့ရွာလို့ပဲပြောမှာပေါ့တခြားမြို့ရွာလည်းမဟုတ်တောင်ကြီးလည်းမဟုတ်တဲ့အဲ့ဂျားတွေကတော်ဆက်နာမှနေတာမျိုးပေါ့နော်ဒါတိတ်တဘောင်မကြောက်ထင်တယ်ဂူအောင်နေတဲ့သဘော in နဲ့ပဲသုံးရမယ် She lives in a small town or I grew up in this village in နဲ့ပဲသုံးမယ်ဒီတစ်ခါ at ကျတော့လာကြတဲ့အနီးဝန်းကျင်မှာဆိုတဲ့သဘောတရားပဲရှိတဲ့အတွက် by the way အနီးဝန်းကျင်မှာဆိုတော့ဘာသာပြန်တဲ့အခါမှာတော့အနီးဝန်းကျင်မှာလို့မပြောဘူးเนาะရိုးလေးမာလို့ပဲပြောတယ်ဒါပေမဲ့ကိုယ့်ဘာသာကိုနားလည်ရမှာပေါ့เนาะအနီးဝန်းကျင်ဆိုတဲ့သဘောတရားလေးပေါ့ဆိုတော့အထူးသဖြင့် area အတိအကျသတ်မှတ်လို့မရတဲ့နည်းနည်းတင်းငယ်တဲ့ကျင်းမြောင်းတဲ့နေရာတွေနဲ့ဆိုရင်မတို့က at ကိုသုံးကြတယ်ဒီတော့အကောင်းဆုံးဥပမာကတော့ at home ပေါ့เนาะ I'm at home မသုံးနဲ့ I'm in home မသုံးhouse နဲ့ home ရဲ့ကွဲပြားမှုပါတလားစတဲ့ရှင်းပြဖို့လိုမယ်ထင်တယ် house ဆိုတာအဆောက်အုံပဲပြောတာဆိုအဆောက်အုံဆိုရင်ကွာ area အကျယ်ဝန်းတစ်ခုရှိတယ်အထဲအပြင်အပေါ်အောက်ကြိုက်တယ်လို့ပြောလို့ရလေနော်ဆိုတော့ I'm in the house I'm behind the house I'm on the house I'm under the house ကြိုက်တယ်လို့ပြောဒါပေမဲ့ home လို့ပြောပြီးဆိုရင်ကြောက်လေမတို့နေရာအတိအကျသတ်မှတ်ရခက်တယ်တလား think about it likeတာမန်အဖြစ်ကွာမတို့ကအိမ်လို့ပြောတဲ့အခါမှာအဆောင်ပါတယ်တစ်ဆက်တည်းမှာအဆောင်တည်းအိမ်ခြံဝိုင်းတစ်ခုလုံးလည်းမတို့ကအိမ်လို့ပြောလိုက်တယ်ဘယ်မှာလဲဆိုအိမ်မှာတကယ်တော့အိမ်အထဲမှာမဟုတ်လေခြံဝိုင်းထဲမှာအိမ်မှာလို့ပဲပြောတယ်ကဲလေလမ်းထိပ်ကမုတ်ဆန်ရောက်နေရရှိမယ် maybe store ရောက်နေရရှိမယ်ဘယ်မှာလဲလို့ရန်ကုန်တငယ်ချင်းဖုန်းဆက်လာဆိုရင်ငါအိမ်မှာလို့ပဲပြောမယ်ဟုတ်လို့လားစူးစူးညံညံညံလို့သူကတကူကမေးလာမှာရငါအိမ်မှာဒါပေမဲ့လောလောဆယ်ကလမ်းထိပ်က store ရောက်နေလို့ဒါပေမဲ့ငါအိမ်မှာပဲရှိရတလားလမ်းထိပ်က store တိအိမ်ဖြစ်သွားပြီ home ကိုပြောတာဖြစ်ပါတယ်အဲ့ဒါကလည်းမြို့ထဲရောက်နေမယ်ဘယ်မှာလဲအိမ်မှာပဲဟုတ်လို့လားလောလောဆယ်ခဏမြို့ထဲရောက်နေတာဒါပေမဲ့ငါအိမ်မှာပဲရှိတယ်မလို့လားမလို့လားပြောလိုက်တာရှိတယ်တခါလေကွာတောင်ကြီးသားရန်ကုန်ရောက်သွားတဲ့အခါမှာတောင်ကြီးဆိုတဲ့မြေပုံမှာတောင်ကြီးကိုလက်ညှိုးထိုးပြီးတော့ this is my home လို့ပြောလို့ရဒါငါအိမ်ပဲတောင်ကြီးဆိုတာငါအိမ်ပဲတောင်ကြီးတစ်မြို့လုံးကကိုယ့်အိမ်ဖြစ်သွားတာမသိရင်တမျိုးလုံးရောက်ခမတော်တဲ့အတိုင်းပဲ but ထားတော့နိုင်ငံခြားရောက်သွားတယ်မြန်မာနိုင်ငံမြေပုံလက်ညှိုးထိုးပြီးတော့ this is my home လို့ပြောလို့ရတယ်ပြောချင်တာ home က area အတိအကျသတ်မှတ်လို့မရအောင်အင်္ဂါဂျူပေါ်ရောက်သွားတဲ့အခါမှာကဘာကြီးကိုလက်ညှိုးထိုးပြီးတော့မှနော် home that's my home အဲ့မျိုးပြောရရှိရ home area အတိအကျသတ်မှတ်လို့မလွယ်ပါဘူးအခါကျရင်မတို့က in နဲ့တုံးလို့မရတော့ at နဲ့တုံးမှရလိမ့်မယ် I'm at home နောက်တစ်ခါ a woman is standing at the cornerအမျိုးသမီးတယောက်ကတောင်းမှာမတည့်ရက်နေရအဲ့မှာတောင်းအထဲမှာလို့တော့ပြောလို့မရဘူးလေနော် at နဲ့ပဲတုံးလိုက်တာတဘာဝကြမယ် at the corner နောက်တစ်ခါတိကျတာမျိုးဖြစ်တဲ့အတွက်မတို့ဒီအိမ်ကြီးရဲ့လိပ်စာတွေဘာတွေပြီးမဲ့ဆိုရင်လေ at နဲ့ပဲတုံးလိုက်ကြတယ်တလားနမူနာအနေနဲ့ Zenith English Academy is at number ဘာညာဆိုပြီးတော့ပြောမယ်ဒါဆိုရင်လေမတို့ကလိပ်စာပြီးတာလीနော်အဲ့ဒီမှာရှိရဆိုရင်အဲ့ဒီလိပ်စာတွေပြောတဲ့အခါမှာမတို့က at ကိုတုံးကြတယ်ဒီနေရာမှာနားရှုပ်သွားနိုင်တဲ့ in နဲ့ at ရဲ့အသုံးပြုပုံတစ်ခုကိုလည်းပြောပြပေးပါရစေအဲ့ဒါကနေရာတစ်ခုကိုပေါ့နော်
သူ့ရဲ့ရွယ်ချက်အတိုင်းသွားတယ် or နေရာတစ်ခုမှာသူ့ရဲ့ရွယ်ချက်အတိုင်းရှိနေတယ်ဆိုရင်မတို့မကြာခဏ at ကိုတုံးကြတယ်လားဘာလို့ဆို in နဲ့တုံးလိုက်ရင်ကျတော့သူကတခြားရွယ်ချက်နဲ့ရောက်တယ်ဆိုတော့အတိတ်ပဲမျိုးဖြစ်သွားမယ်နမူနာအနေနဲ့ I'm at school နဲ့I'm in the school နဲ့ maybe I'm at a school ရသေးတယ် I'm in a school နဲ့မတူဘူးတိလား I'm at school ဆိုရင်ကျောင်းကွာသူရဲ့ရွယ်ချက်က learning or teaching အတွက်ဟုတ်တယ်ဒီရွယ်ချက်နဲ့ကျောင်းရောက်နေရဆိုရင် I'm at school လို့ပြောတယ်တကယ်လို့ I'm in a school လို့ပြောမယ်ဆိုပါစို့ဒါဆိုရင်ကျတော့သူရဲ့ရွယ်ချက်မဟုတ်တခြားရွယ်ချက်နဲ့တွားတာ maybe ကလေးထမင်းတော့ပို့တာဖြစ်မယ်ကလေးကျောင်းတော့ပို့တာဖြစ်မယ် maybe ကလေးတယောက်ကမိဘခေါ်လာခဲ့ဆိုလို့ဘယ်ကကလေးမှမသိဘူးကွာကိုခေါ်လာလို့ကိုကမိဘနေရာဝင်နေပြီဖို့တွားရလဲဖြစ်နိုင်တယ်လူတိုင်းသိတဲ့လျှို့ဝှက်ချက်တွေပေါ့နော်anyway တခြားရည်ရွယ်ချက်နဲ့ရောက်တယ်ဖြစ်သွားမယ်နောက်ထပ် school နဲ့ပဲနမူနာပြောမယ် there are thousands of students at school အစရင်ကျောင်းမှာကျောင်းသူကျောင်းသားထောင်နဲ့ချီရှိတယ်သူရည်ရွယ်ချက်နဲ့သူရောက်တာ there are thousands of ants at school မရတော့မဟုတ်ရင်ပရက်စိတ်တွေစာသွားတင်တာဖြစ်ကုန်မယ်သူတို့တွေဘွဲရသွားရင်သူတို့ရဲ့အလုပ်ကြိုးစားပုံနဲ့ဆိုရင်ကိုယ်တွေထမင်းငတ်ဖို့ရှိတယ်သူတို့စာမတင်ပေးဖို့လိုတယ်so အခါကျရင် there are thousands of ants at school မရတော့ there are thousands of ants in the school စင်ပြေတယ်အဲ့လိုတောင်းလို့နောက်တစ်ခါ ban ကိုကြည့်မယ်ရည်ရွယ်ချက်ငွေသွင်းငွေထုတ်ပါညာအဲ့ရည်ရွယ်ချက်နဲ့သွားတယ် I'm at a bank ဒါအသုံးအများဆုံးပုံစံဖြစ်တယ်တကယ်လို့ I'm in a bank ဆိုပါစို့အသုံးနေပါတယ်ဘာလို့လဲဆိုတော့အဲ့ in နဲ့တုံးလိုက်ပြီဆိုရင်တခြားရည်ရွယ်ချက်နဲ့သွားတာဖြစ်သွားပြီတဘောကခဏတော့ပူလို့ဘန်ထဲမှာ AC တွေဖွင့်ထားကြတာ哦ဆိုတော့ပူလို့ဘန်ထဲခဏဝင်ထိုင်နေတာလည်းဖြစ်မယ်ဘန်ဝင်ဆန်းနေနေချောကြတယ်သိရမလား anyway တခြားရည်ရွယ်ချက် I'm at work ငါအလုပ်ထဲရောက်နေတယ်ဆိုကြတဲ့ကသူကအလုပ်ခွင်မှာအလုပ်လုပ်နေတယ်ဆိုရယ်သဘောမျိုးဖြစ်သွားတယ်ဒါပေမဲ့တခြားရည်ရွယ်ချက်နဲ့အလုပ်ခွင်ကိုရောက်နေတာမျိုးဆိုရင်ကျတော့ I'm at work လို့တော့မပြောတော့ I'm in my workplace အဲ့လိုမျိုးပဲပြောလိုက်ကြတာရှိတယ်သူရဲ့ရည်ရွယ်ချက်အတိုင်းရောက်တယ်ဆိုရင်ရှိနေတယ်အဲ့ဒီနေရာမှာရှိနေတယ်ဆိုရင်မတို့ at နဲ့သုံးပြီးတော့ in နဲ့သုံးပြီးဆိုရင်တခြားရည်ရွယ်ချက်နဲ့ရောက်တယ်ဆိုတော့အတိတ်ပဲလေးနဲ့သုံးတာလေးလည်းရှိတယ်ဒါလေးကတော့တီချားအနေနဲ့မှတ်ထားဖို့ပေါ့နော်အထူးသဖြင့်နေရာကိုပြောတဲ့အခါကျတော့ဒီနှစ်ခုပဲလေon ကြတော့ရောစရာမရှိတော့အပေါ်မှာဆိုအတိတ်ပဲဆိုတော့လေ but at မှာတခြားဟုတ်သူရဲ့လုံကောက်အတိတ်ပဲဖြစ်တဲ့အနီးနားဆိုတဲ့အတိတ်ပဲလေးနဲ့လည်းတုံလိုက်တာတော့ရှိတာပေါ့နော်နမူနာငါရဲ့စပွဲမှာထိုင်နေတယ်ဆိုတဲ့စကားကိုတစ်ချက်တော့ပြန်ကြည့်ရအောင် so ငါရဲ့စပွဲမှာထိုင်နေဆိုတော့တေချာကစပွဲရဲ့အပေါ်မှာထိုင်နေရမဟုတ် I'm sitting on the table တမပါမယ် I'm sitting in the table စပွဲထဲမှာဝင်လို့နေ I'm sitting under the table ဒါလည်းအဆင်မပြေဘူးအဲ့တော့ငါရဲ့စပွဲအနီးနားမှာထိုင်နေဆိုတဲ့သဘောမျိုးလေးပဲတုံးလို့ရမှာလीနော်ဒါကြောင့်မလို့အခါကျရင် I'm sitting at my table လို့ပြောလိုက်တာရှိရထိတ်ဖြားဆိုတဲ့စကားကိုပြောတဲ့အခါမှာပေါ့နော် so အဲ့ထိတ်ဆိုတဲ့အရာကဥမာတောင်ရဲ့ထိတ်တော့ဘာထိတ်ညာထိတ်လို့ပြောရရှိရလေနော်အထွတ်ထိတ်ဆိုတဲ့ဟာတွေဒါဆိုရင်မတို့က in နဲ့တုံးလို့မရတာ she's in the top of the mountain ဆိုရင်တောင်ထိတ်ရဲ့အထဲထဲ like ဘာလို့တော့ဟုတ်ဗါတယ်မီးတောင်အောက်ထဲပြုတ်ကျသွားလားဖြစ်သွားမယ် so တောင်ထိတ်လို့ပြောလိုက်တဲ့အခါမှာဒါအမှန်တမ်းပြောမယ်ဆိုအမတ်အတာတစ်ခုလောက်ပဲဟုတ်တယ်အထဲကိုဘယ်လိုနီးနဲ့မှဝင်လို့မရအောင်ဒါကြောင့်မလို့က top ကိုဆိုရင် at the top လို့ပဲပြောမှရတယ် at the zenith ထိုနည်း၎င်းပဲ he is at the highest point of his success ဒီမှာလည်းပဲ in the highest point လို့ပြောလို့မရအောင်လာကြတဲ့ point ဆိုတာအမတ်ဘလောက်ပဲကိုကအထဲဝင်ဖို့ကြိုးစားအမတ်ကပို့ပြီးသေးမယ်အထဲဆိုတာဘယ်လိုနီးနဲ့မှမရောက်နိုင်အဲ့လိုမျိုးသောအရာတွေဆိုရင်မတို့က at နဲ့တုံးတယ်အဲ့တော့ဒီရှေ့လျှောက်လဲလည်းတို့ဒီ at တုံးတဲ့အတုံးတုံးလေးတွေတွေ့ရင်သတိထားဖို့နော်အခါများစွာမှာသူကအဲ့ဒီ area အတိအကျသတ်မှတ်လို့မရတဲ့နေရာအမတ်အသားတွေနဲ့တုံးတာတွေရှိတယ်။သို့မဟုတ်ဘူးဆိုရင်အဲ့ဒီနေရာသူ့ရဲ့ရည်ရွယ်ချက်တိုင်းရောက်နေရဆိုရယ်သဘောလေးရှိတယ်။ဒါကြောင့်at နဲ့တုံးတာတွေ့ပြီဆိုတာနဲ့ကွာဘာကြောင့်ဒီနေရာမှာ at နဲ့တုံးတာလဲဆိုတာကိုလိုက်ပြီးတော့တေချာကြည့်ပေးပေါ့Okay ဒါကတော့ preposition of place အနေနဲ့သုံးတာပေါ့လေဒီတက preposition of time အနေနဲ့ in on at အသုံးပြုပုံကိုဆက်ကြည့်ရအောင်